မြန်မာရွှေ့ပြောင်းလုပ်တာအများအပြားရောက်ရှိနေတဲ့ထိုင်းနိုင်ငံမှာတက်တူးပွဲတော်ကျင်းပခဲ့တဲ့အကြောင်းကိုတော့ MCN သတင်းတော့ပြုလာဦးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့ဆောင်ကဝါဘန်ဖရော့ဖုန်ကြီးကြောင့်မှထိုင်းနိုင်ငံသားတွေအထွတ်မြတ်ထားတဲ့တက်တူးထိုးဖို့နဲ့ထိုးပိသားတက်တူးတွေကိုပြန်လည်တန့်စင်ဖို့အတွက်ထောင်ထဲချီရဲယုံကြည်သူတွေအများအပြားလာရောက်ခဲ့ကြပါတယ်။ တချို့တွေဟာသူတို့ရဲ့ခန္ဓာကိုယ်မှာကြာဒါမှမဟုတ်တောက်တဲ့ပုံတွေကိုထိုးထားကြပါရစေ။ဘန်ကောက်မြို့ရဲ့အနောက်ဘက်မိုင်ပေါင်း300ခန့်အကွာမှာရှိတဲ့အဲ့ဒီဖုန်ကြီးကျောင်းမှာနှစ်စဉ်တပ်တူထိုးပွဲကိုကျင်းပလေရှိပြီးတော့တပ်တူနဲ့အဆောင်တွေကနေထူးခြားတဲ့တကူတွေရရှိတယ်လို့လည်းယုံကြည်ကြပါရစေ။တချို့ပါဝင်သူတွေကတော့တပ်တူကိုအန်ဒီရဲ့ကင်းဖို့အတွက်ထူးကြတာပါ။ကောင်းမွန်တော်တဆမှုဖြ
ှစ်အရွယ်ပါဝင်သူတူကပြောပါတယ်ทางรถยนต์น่ะทางรถยนต์ที่ประสบอุบัติเหตุเอาให้ดีมาเดิมตาไม่เป็นไรဒီကိုလာတဲ့လူတိုင်းကသူတို့ယုံကြည်ချက်နဲ့သူတို့ကျွန်တော်ကတော့တပ်တူကအထွတ်မြတ်ထားတဲ့အရာပြီးတော့ဒီကနေပြီးတော့ကောင်းကြီးတွေရတယ်လို့အသက်45နှစ်အရွယ်ပါဝင်သူတူကပြောပါရိတ်မဟုတ်တယ်လားဒီကဲဆီလာမင်းဝီဖာဆက်စ်ဝမ်ဒါကြောင့်လည်းဝတ်ပညာတပ်တူထိုးပြီးပြီဆိုရင်ဖုန်းကြီးကအဲ့ဒီတပ်တူကိုမန်းမုတ်ပြီးတော့တန့်စင်ပေးပါရိတ်တန့်ရှင်းတဲ့တပ်တူကိုထိမ့်သိမ်းနိုင်ဖို့သူတစ်ပါးသားများကိုပြင်မာခြင်းလိန်လေခြင်းအရက်သေးစာတောက်တုံးခြင်းစားရတွေကိုရှောင်ကျဉ်ပြီးတော့ငါးပါးသီလလုံခြုံဖို့လိုအပ်တာပါတကယ်လို့သီလတစ်ပါးပါးကိုချူဖောက်ခဲ့တဲ့ဆိုရင်တော့ဒီပွဲတော်မှာနောက်ထပ်တစ်ခါပြန်ပြီးတန့်စင်သွားစေဖို့ပြုလုပ်ရတာဖြစ်ပါတယ်ရှင်